သားတော်သမီးတို့အားလုံးမင်္ဂလာပါဒီကနေ့ဆီယမကအခြေခံပညာလေတန်းရှင်ဘဝတက်တာကျွမ်းကျင်စရာပတ်သက်ရဲ့ယောဂကင်းဝေးချမ်းမရေးပိုင်းမှာပါဝင်တဲ့သတ္တမတန်စနစ်သက်ကသက်ရှင်းကြပါစို့သတ္တမတန်စနစ်သက်ကအလေးချင်မအလေးထားတို့သင်ခန်းစာလေးတွေကိုသင်ကြားပို့ချပေးသွားမှာဖြစ်ပါတယ်ပထမဦးဆုံးဆီယမကသက်ရှင်းကြပါစို့ခေါင်းစဉ်အောက်ကကျန်ငှက်တုတ်ခွေယောဂကုသရခြင်းအကြောင်းတွေကိုပြောပြပေးပါမယ်။ဟုတ်ပြီ။ကျန်ငှက်တုတ်ခွေယောဂကအချက်၄ချက်ကြောင့်ဖြစ်ပွားရပါတယ်။နံပါတ်၁ချက်ကငှက်ရိုင်းတွေကအရာတိအလိုက်တနေရနေတနေရပြောင်းရွှေ့ကျက်စားကြပါတယ်။အဲ့လိုပြောင်းရွှေ့ကျက်စားတဲ့အခါမှာ H5N1 virus ယောဂပိုးပါရှိတဲ့ငှက်ရိုင်းတွေကလူတွေမွေးထားတဲ့ကြက်တွေငှက်တွေနဲ့ထိတွေ့ကြပါတယ်။နံပါတ်၂ချက်ကအဲ့ဒီအိမ်မွေးကြက်တွေဘဲတွေကနေပြီးတော့သူတို့အစာရှာဖွေစားတောက်တဲ့အခါမှာ H5N1 virus ပိုးပါရှိတဲ့ပက်ရိုင်းတွေရဲ့မစင်ရင်ကြီးတွေနဲ့ထိတွေ့ကြပါတယ်။ခြံမလောင်ပဲဘလို့မွေးမြူတဲ့ကြက်တွေဘဲတွေဟာခြံလောင်မွေးမြူတဲ့ကြက်တွေဘဲတွေထက်ပိုပြီးတော့ရောဂါရနိုင်ချေပိုများပါတယ်။နံပါတ်3အချက်ကအဲ့ဒီကြက်ငှက်တွေကနေမကောင်းဖြစ်ပြီးတော့ဝမ်းပြက်ဝမ်းလျှော်ရောဂါတွေဖြစ်တယ်။မျက်လုံးတွေကနေပြီးတော့ညချီးတွေထွက်တယ်အဲ့ဒီကြက်ငှက်တွေရဲ့ညစ်ကြေးတွေကနေတက်စင်တခြားကြက်ငှက်တွေစီကိုယောဂါကူးဆက်ပြတ်ပွားနိုင်ပါတယ်။နံပါတ်4ချက်အနေနဲ့ကကြတော့ကြက်မွေးမြူရဲ့လုပ်ငန်းလုပ်ကင်နေတဲ့သူတွေက H5N1 virus ယောဂါပိုးပါရှိတဲ့ကြက်ငှက်တွေရဲ့မစင်ညစ်ကြေးတွေကိုထိတွေ့ရနေပြီးတော့လည်းကူးဆက်နိုင်ပါတယ်။နောက်ပြီးတော့ H5N1 ယောဂါပိုးကသတ္တစိန်တွေမချက်တဲ့ချက်ချက်ပြုတ်ထားတဲ့အသားတွေကိုစားသုံးမိခြင်းကြောင့်လည်းပဲကျန်းငှက်တုတ်ခွေယောဂါကကူးဆက်နိုင်ပါတယ်။အခုဆီယမကကျန်းငှက်တုတ်ခွေယောဂါဖြစ်ပွားရခြင်းအကြောင်းကိုအခြေအနေလေးမျိုးနဲ့ရှင်းပြပါမယ်။ထွက်ဆိုတာက virus ပိုပါတဲ့ကျန်းငှက်တွေရဲ့မစင်ညစ်ကြေးတွေ၊မျက်ခြေတွေ၊ကျန်းငှက်တွေရဲ့အသားစိမ်းတွေမကြတဲ့ကြချက်ပြုတ်ထားတဲ့အသားတွေဥတည်ကနေပြီးတော့ယောဂါပိုးထွက်ရှိပါတယ်။ရှင်ဆိုတာက H5N1 virus ပိုးကအကျန်းငှက်နဲ့ပိုးတစ်မျိုးဖြစ်ပြီးတော့ကျန်းငှက်တွေရဲ့ခန္ဓာကိုယ်အပြင်ဘက်မှာအချိန်ကြာကြာအသက်ရှင်နေနိုင်ပါတယ်။လုံဆိုတာက virus ပိုးအနည်းငယ်ရှိယုံများနဲ့တုတ်ကွေးယောဂါဖြစ်ဖို့လိုလောက်ပါတယ်။ဝင်းဆိုတာကမသက်ရှင်သောလက်နဲ့အစာစာတွေချက်ပြုတ်တာစားတော့တာလုံလုံနေရင်းနဲ့မှမျက်စိတို့နှာခေါင်းတို့ကိုဖွတ်တိုက်မိတာအဲ့ဒါအားလည်းပဲယောဂါဘုကလူရဲ့ခန္ဓာကိုယ်တွင်းသို့ဝင်ရောက်နေတဲ့အချက်တွေပဲဖြစ်ပါတယ်။နောက်ပြီးတော့မချက်တဲ့ချက်ပြုတ်ထားတဲ့ကြက်ငှက်တွေရဲ့အသားတွေအသားစိမ်းတွေကြက်ဥတို့ငှက်ဥတို့ကိုစားတော့ခြင်းဖြစ်လဲပဲ virus ဘုကဝင်ရောက်နိုင်ပါတယ်။ကဲဒီတော့ကျန်းငှက်တုတ်ခွေယောဂါကဘယ်လိုကူးဆက်ပြတ်ပွားတယ်ဘာကြောင့်ဖြစ်ရလဲဆိုတာကိုသိပြီးပြီဆိုတော့ဘယ်လိုကာကွယ်ရမယ်ဆိုတာကိုလည်းပဲသိထားဖို့လိုပါတယ်ကျန်းငှက်တုတ်ခွေယောဂါကိုကာကွယ်မဲ့နည်းလမ်းတွေကတော့နံပါတ်၁ချက်အနေနဲ့တကူရည်သက်ရှင်းမှုအလေးထားကောင်းနေရှိရမယ်တကူရည်သက်ရှင်းမှုအလေးထားကောင်းဆိုတာကလက်ကိုခဏခဏဆေးတာတို့နှာခြေချောင်းဆိုးလို့ရှိရင်ဖိုးအုပ်တာတို့ကိုဆိုလိုပါတယ်နံပါတ်၂ချက်ကကျန်းငှက်တွေရဲ့မစင်အညစ်အကြေးတွေနဲ့ထိတွေ့နိုင်တဲ့အခြေအနေတွေကနေပြီးတော့ရှောင်ကျဉ်ရမယ်။နံပါတ်3ချက်ကကြက်ဥဘဲဥတွေကိုသေချာစွာဆေးကြောရမယ်။နံပါတ်4ချက်ကကြောင်ပြုတ်ထားတဲ့ကြက်ငှက်အသားနဲ့ဥတွေကိုစားသုံးရမယ်။နံပါတ်5ချက်ကရောဂါဖြစ်နေတာဒါမှမဟုတ်ရှင်သေပြီးသားကြက်ဘဲအချားငှက်တွေကိုကင်တွယ်ခြင်းမပြုရဘူးအဲ့ဒီအချက်တွေကိုလိုက်နာနိုင်လို့ရှိရင်ဒါတို့သမီးတို့အားလုံးကျန်းငှက်တုတ်ခွေယောဂါကကာကွယ်နိုင်ပါလိမ့်မယ်ဆက်ပြီးတော့ဆီယမကအလေးချင်းမှအလေးထားထုတ်ဆိုတဲ့ခေါင်းစဉ်အောက်ကရာသီတုတ်ခွေပြတ်ပွားဖို့အကြောင်းကိုရှင်းပြပါမယ်influenza virus လို့ခေါ်တဲ့ virus ပိုးကြောင့်ဖြစ်တဲ့ရာသီတုတ်ကွေးကအသက်ရှူလမ်းကြောင်းကနေပြီးတော့တစ်ဆက်တဦးကနေတဦးသို့ကူးဆက်ပါတယ်။ကူးဆက်မှုကလည်းအင်မတန်မြန်ပါတယ်။ချောင်းဆိုးတာ၊နှာခြေတာကနေထွက်လာတဲ့အရည်အမှုန့်တွေကနေတစ်ဆက်ကူးဆက်ပြတ်ပွားပါတယ်။ရာသီတုတ်ကွေးကူးဆက်ပုံကိုရှင်းပြပါမယ်။ယောဂဘုံရှိတဲ့သူကနှာခြေချောင်းဆိုးတဲ့အခါမှာသ
ตั้งชื่อแล้วเจ้าวันนี้ทั้งหลายเลยชีเรียหมดเลยก็จะชาดูเลยนักข่าวรู้ประเสริฐเดียวเห็นว่าละตั้งชื่อแล้วเจ้าวันนี้อยากว่าละชีหมดเลยจริงจังเลยอยากไปทุ่งเดียวเนี่ยนับยี่นี่ว่ามาสรุปสิ่งแต่การเล่นการเมืองแต่ละฟงรู้สบายรู้ฮะอะไรเนี่ยที่ตัวจริงอันนี้เลยเว้กูเสนอมาเลยก็เลยไงดีกูจะไม่กินเลยแต่ชีวิตเราเนี่ยนานๆชีโยกะขันร้อนนี่อะไรตัวก็ปูวิโรกูเสนอวิโรโชกาเลยปูวิโรปิ้นทันได้บ้าเลย ชาติตัวเกวี้ยบวาระกูเสด็จเอาที่บีบีสุดอ่ะสบิร์อยากที่ตัวเกวี้ยชอบกันเล็กขนาดนี้ลีลาจามะต้องเสียชีวิตกันสักสี่อันเนี่ยเพียงสี่ละนายอยู่ละช่างสุดละเลี้ยงน่าละกูเล็กแค่ไหนละน้องคุยละเอาไปเนาะดีเอชดีก็ชาติตัวเกวี้ยเล็กขนาดนี้เว้ เอาไปเนาะเออโชว์กับพิ้นท์น่ารู้สิ่งแต่สุดจัดอ่ะพี่อาชีโนน่ะขนาดมันยิ่งน่ารีพี่บีโร่แต่ดินเนี่ยจ้ารู้ป่ะขันใจจะได้บ้าเลยสบิร์เสียมากะยาดีตัวกุ้ยกูตาบงโก้เสียงพี่บีบ้าเมย์ยาดีตัวกุ้ยพี่รู้สิ่งลูลังสวานายุยามะยิ่งมีมีอันตัวกามะกูปูเจมีมาลารู้สิ่งชีวิตตกไปยามะ ดินีแลนี่เนี่ยยาติโตกุยโยกาวกุตานัยมาเร่แกดีรอโชกาสุระกุตาโบลุตะลุไม่เพี้ยเขมากากวยยามะดินแลนี่โอเล่เบติทายาบามะกากวยจิงกากุตาจินเตปูวิโรยีจีบาเร่ยาติโตกุยโอเบลูกากวยยามะเลสุระนาซีช่างสุเรขามาเป็นสัตว์นักขังโลกุลงอังพงทายาบามะ และก็สบายเนี่ยไม่จ้ากันน่าเสียใจบ้างไหมลูกสาวรวยสิ่งนี้อะไรก็ช่างใช้บ้างไหมที่นี่แล้วเนี่ยชาติตัวกูยกเอาก็ควรในมาเลยตารุดมีรู้อารมณ์ชอบกับยาเคมีบีรู้จะมาเปลี่ยนใจบ้างสิ